也在乌鸦撒撒羊毛了。为什么要在展示呢？是吗？这个，那块拆不来是不？看哪一种？看哪一种？哪一个展示啊？那我留着你学一个。哦，他咋了？哎呀，爸嘞。安静。Thank you。他可以。他咋了，爸嘞？可以 ，ask 他呗。他咋了？他咋都了？我弄的，我弄的，把钥匙拿来没得？还不知道谁，大家好。多少？他把那伢大的一两百嘛，是吧？那没事。哎呦，这些都好像少了的，这个少了的，你今年都没学了。我话的，那能往学一下？你还咋着多？你可以出来的，差不多一码车的，差不多嘛多，还有变态啊。那不嘛，说是哪车嘛？超百内外呢？吃它了不？比多 spicy 吧嘞 ，parsley 肉吧嘞，卤海呢？嗯，好闻嘞，香，好闻的闻香，嗯，好闻，好闻的闻香。年轻人是有的，年轻人忘记。嗯。哎，年纪啊，哎呀妈哎。好玩的 ，basketball 那么远哈，年纪那么小了，小，那个都是我讲的呀，都是我讲的呀，真的喏。啥人温柔的，啊，不爱多少 soft 的，那么 energy 是很贵的。看一下呀，这股票嘞，我打没毛了，我打的，我打，去那呀，去，你看那个去那呀，哦，哟，一元，哦。哎，没了，早饭要吃出哦，对呀对呀，那么硬的早饭呀那。啥水没了呢啥？哎，你别忘了啥了，叫了。不留你嘞。嗯，那里去呢？那有的吧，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 有我妈做啥？没进来没有？你要做啥的？我还问你没进来好啦子啦？嗯，啥？嗯，他好那个项目没进来天呢？他罗陪吧。
set confit နဲ့ပေးနာကြတော့ baby potato လေးနဲ့ဒါတော့နွားကောင်နွားကောင်သူတို့ကပြန်ပြီးတော့အတုံးလေးလောက်ထားအဲ့ဒါကိုဘေးနာကအာလူနဲ့တော့ခေါင်းလေးကကြာရပြန်ပြီးလောက်ထားအိုးစီးရဲနေမှာပြော very juicy အဲ့ဒါအသာအင်းရတယ်ခတော်ရုပ်ကြီးတာမင်းတို့မင်းသားနဲ့မင်းတို့ကအစီပါပဲငယ်အစီနဲ့သားတဲ့ဘယ်တော့လဲအိမ်ရောမင်းညာရောအဲ့ဒါဘယ်လိုလဲခုနကလေဝက်နှောင်းစားတော့တော့ဝက်တစ်ချင်လို့ရောရတာမျိုးရတာလေမထင်တော့ဘူး။အစီနဲ့သားလေနူးညံ့မျိုးဒါပေမဲ့အစီကပြောအာနွားခေါင်းသားနော်ပါလေနူးညံ့ရတာမားရအောင်တို့ဟာလေထဲလိုက်တာလည်းတည်တာပါလေရန်ကုန်အချာကြီးလေမဲနာအချာကြီးပေါင်းမြို့လေနူးအိညာရတာဟာယူအပ်ဟောဘာလို့ငွေလာလဲအလုံးကိုခိုင်းနေတော့ပုံမြင်နေတာဟဲ့ကြည့်လို့ထင်ရတယ်ငါလုတ်ထားတာလေထင်ပါလေအဲ့တော့ရရှိရအောင်အဲ့အရင်မွေးမယ်လေသူ့ရတာတော်တော်မွေးတယ်မှာဝါလိုက်တယ်ဘယ်နာပါလဲမသိဘူးအစီပါလဲတင်လာတော့ဒါတော့ပြန်ဆောင်မယ်လို့ထင်တော့သူကလေအမြင်ရတာလေထောက်ကကနဲ့ဘာမှမပါဘူးနဲ့ဒါပေမဲ့ရတာရှိပါဘူး play မှာမပါဘူးလို့ထင်ရပါမယ်ဆားလိုက်တဲ့အချိန်မှာတော့ရတာရှိတယ်ဒီမှာလေဆားလိုက်ဆိုင်ဒီမှာ waiter follow မရဘူးသူတို့ခေါ်လို့မရတော့ခေါ်လို့ရရပါတော့ဒါပေမဲ့ကိုကခေါ်လိုက်လို့ရှိရင်မနာမရှိလို့ဖြစ်သွားမှာပေါ့နော်ဘလို့တရားသူရမခေါ်ကြတော့တရားသူရအဲ့လိုမခေါ်ကြတော့ကိုကလာပြီးတော့မေးမဲ့အချိန်ကိုစောင့်ရတာပေါ့နော် Is it? Can we get the check? Thank you. အဲ့အဲ့လိုလာတိတ်မို့ဘယ်လောက်စောင့်လိုက်ရလဲအကြာကြီးပဲ။ तू ကစောင့်ရအောင်လဲ။ तू ကအဝမျိုးအလှဲ့နေလားနော်။ဇပွဲ၅ဝမ်းလောက်ခိုင်းနိုင်ရင်တရားပြမနောက်ဝိုင်းသွားအစင်တိုင်းသွားတာကြော်ပြီးမသွားဘူးသူတို့ကအဲ့တော့ဆောင်ပေါ့နော်ခေါ်လို့ရရပါဘောနော်ဒါပေမဲ့ခေါ်လဲသူတို့ချင်းမလာဘူးခဏဆောင်ကိုလည်းရောက်ဖို့အဲ့တော့ကိုကကိုလေးမတို့လေးခိုင်းဆောင်ရပါဘောအဲ့တော့ဒီလိုမျိုး cost နဲ့စားမယ်ဆိုလို့ရှိရင်အချိန်တော့နေနေပေးရတယ် cost စားမယ်ဆိုလို့ဘယ်လိုလဲဒီသူတို့ရဲ့ရိုးရာအပြင်းတွေရိုးရာအစားစားရေးစားမယ်ဆိုလို့ရှိရင်အချိန်ပေးနိုင်မှရမယ်ဆိုင်ထဲဝင်ပုံလိုက်ဝါလောက်ဆောင်ရတယ်အခုဆိုင်ထဲမှာတော့ပြဿနာရှိတယ်တမိုင်ကျော်တော့ရှိတယ်နော်ဟိုဟာ starter လာတယ်မေးတယ်ခြားတယ်စားတယ်ပို့လို့ရှိရင်အဲ့ဒီဟာအကုန်လုံးမှ main ပြန်လာပြီးတော့ခြားတယ်ဘယ်လိုပြောလဲ
tu a tema di che capo già. Fai a uno mi dici ero.